ကြာတတဟွာပေါ့တင်မောအင်ဂျင်နီယာဆိုတော့လေသူနိုင်ငံခြားကနေပြန်လာတဲ့အချိန်မှာဒီမှာ hotel quarantine ဝင်တာပေါ့နော် hotel quarantine ကို21ရက်ပြည့်ရဲ့ခါကျတော့အဲ့ဒါ home quarantine 9ရက်ဆိုပြီးတော့သူတို့သတ်မှတ်လိုက်တဲ့ခါကျအဲ့ဒါတတအင်ပြန်လာဖို့တတခေါ်တာပါသူကတော့အေးဆေးပဲဟိုမှာအစားကသူပြေးနေမယ်ထင်တာပေါ့နော်မနေ့စာနေတဲ့ညစာအဲ့လိုအဲတနေ့၃ချိန်ကျွေးတယ်ကျန်တဲ့ချိန်တွေကသူကသူ live လွှင့်လိုက်တချင်းဆိုလိုက်အဲ့လိုအေးဆေးပေါ့ပါပါပဲဘာမှအဲ့လိုမရှိပေါ့နော်ဘာလို့လဲဆိုတော့သူတို့အဲ့ချိန်မှာတဲ့အဲစရောက်ပြီးတော့၃ရက်မြောက်နေလောက်မှာသူဒီနှာခေါင်းထဲကနေဟိုကလေဟိုဆွတ်ပြူတာပေါ့နော်လက်ချောင်းကိုဆွတ်ပြူတာအဲ့လာတိုင်းနေပြပြန်ကန်လေးတစ်ခေါက်ထပ်ပြီးတော့စစ်တယ်ပေါ့နော်အဲ့မှာသူအားလုံးဒီ clear ဖြစ်တယ်ဆိုတော့အိမ်ပြန်လို့ရတာပေါ့နော်21ရက်ပြည့်ရတယ်သူတော့ခေါ်ရတာตัวจ้าเหรอลิตูบอกวะเนาะแม่ยีแม่ยีว่าถั่วเตะไอ้หล่อหม่องว่าอ่ะวะเนาะดีแท้โหแท้ไล่ได้เฉยมาอ่ะซินตาเฮ้ยอารุต่ายบลูลงเลยตูว่าเราบลูไว้ผิดๆดิไอ้ตูโฮเทลมาวะเนาะไอ้เลเซกก็นี่ยောက်ลาไอ้เฉยเนี่ยอกงลงตัวขอว่าอ่ะสรอกอารมณ์ไม่ผิดมณีไอ้ห่าโหเสียมั้ยสรอกตูก็เลยเสียอ่ะวะห่าวเตียวแท้วะตูว่าเรายางกงซะอยู่ยောက်ลาได้ปုံเนี่ยกูไอ้ยောက်ลาได้เฉยเลยสรอกดี21ရက်အတွင်းมาตูရဲ့ခန္ဓာကိုယ်ยังကြီးอ่ะซาပြီးတော့ดิစိတ်ကြီးချမ်းသာဟိုမှာကြောက်ဟိုတယ်မှာကြောက်အေးဆေးပဲသူသူကတချင်းဆိုတော့ဝါနာပါတဲ့ဒီဂီတာရီရောသူ့ရဲ့ဟိုမစ်ဆာရီရောသူကဆက်တွေကုန်းရှိတာဟိုမှာကုန်းစင်းတောက်တချင်းနေဆိုတချင်းနေသွင်း live တွေလွှင့်သူကဆက်လီဖြစ်နေတာဟိုမှာအဲ့ဒါကြသူရောက်ရောက်ချင်းတော့ကြတော့ည10နာရီခွဲလောက်မှာရောက်တာပေါ့နော်ည10နာရီခွဲလောက်ရောက်တော့တော့မတွေ့လိုက်ဘူးဘာလို့လဲဆိုတော့သူတို့လည်းသူဟာလည်းသူကားတယ်နေအဲ့လိုမျိုးခေါ်လာဆိုတော့လေအဲနောက်တရက်ကျတော့မှပဲအဲသူဟိုတယ်ရှိရနေသူတက်တာတော့ပြလိုက်ညဘက်ကျရင်အောက်ကနေတော့ချောင်းလိုက်အဲပြီးလို့ရှိရင်သူစားချင်တယ်ဆိုရင်အဲ့လိုအဲငါမလာရှောင်းကိုစားချင်တယ်ဘယ်ဆိုင်ရဟာမစားချင်တယ်ဘယ်ဟာမစားချင်တယ်ဘယ်ဟာမစားချင်တယ်ဆိုတော့အဲ့ဒါတမ်းမိနှစ်ယောက်ဟိုကားတစ်စီးရှောက်မျိုးပတ်ပြီးသူစားချင်တယ်လိုက်ဝယ်ပြီးအောက်ကနေသူက reception မှာသွားအက်ခေရပါတော့အဲ့လိုရှိရင်လည်းဘယ်နှမျိုးပါတယ်ဘာပေးတာလဲအဘယ်ဟာစုပြီးလို့ရဘယ်ဟာစုပြီးလို့များသူအစုံမဲ့အောက်ကတေးချာစစ်အတိအကျပေါ့နော်စစ်ပြီးတော့မှနာမည်နဲ့ခန်းနဲ့အဲ့လိုမထားပြီးတော့မပေးခဲ့ရတာပေါ့ဟိုတယ်ကလည်းအရင်မဝေးဘူးလေပန်းဆိုးရက်နဲ့ပစွန်းတော့ညီမတို့ကပစွန်းတော့မှနေရဆိုအဲ့ဒါဟိုတယ်ပန်းဆိုးရက်ဆိုအရင်မဝေးတဲ့ခါကျတော့တွားတွေ့ချင်တယ်ဆိုချင်းချင်းအဲ့လိုတွားတယ်ပန်းဆိုးရက်ဂုံတရားပေါ်နေအဲသူ့လှမ်းကြည့်သူကခုနှစ်လွားဂုံတရားပေါ်တိုင်းနဲ့နီးတယ်လေတကားဖွင့်ပြီးတက်တာရပါဗျာအဲ့လိုတွားတွေ့ရတာပေါ့နော်အဲဒီတိုင်းချိန်ဆိုတော့အဲ့လိုမောင်နှမတွေစုံပြီးတော့ဗီဒီယိုကောပြောတယ်ဖုန်းပြောတယ်အရင်ကြီးတော့အဲ့လိုမျိုးဟိုသူကတော့အေးဆေးပဲအားငယ်တာပါနေမဖြစ်ဘူးအိမ်ကလူတွေကတော့အဲ့လိုမျိုးစိတ်ထဲမှာလေကိုလိုကလိုင်းဖြစ်နေဟာမြန်မာနိုင်ငံရောက်လာပြီချက်ချင်းမတွေ့ရဘူးဆိုပြီးတော့ပေါ့ဟုတ်တယ်ကြုံမူသွားတာပေါ့နော်နောက်တစ်ခုကကြတော့လေသူ့ကိုအဲ့ညဘက်တော့တွေ့တော့အောင်ဆိုသူကဟာဂျာကွန်မှာ12နာရီကျော်လို့ရှိရင်ဖတ်နေလေမရတော့ဘူးမရတော့ဘူးဆိုအားနဲ့သူ့ကိုလည်း10နာရီခွဲလောက်ပဲမရတော့မင်းမလုံးဆဲခွဲသွားမယ်အမြသွားပြီးတက်တာပြချက်ချင်းပြက်တော့ကြာနေအချင်းကနောက်ကျလူကျော်သွားလို့ရှိရင်မကျော်မကောင်းကြာမကောင်းဖန်ခံပါဆိုလို့အဲ့တော့လေအမှတ်တရပဲအရင်ရည်ရတယ်ဟုတ်တယ်အိမ်မားလေအဲ့လိုလေတခုစားနေပြီဆိုတော့ဟဲ့တော့လဘတုတ်စားချင်မှမသိဘူးဆိုတော့ပို့လိုက်မယ်ဆိုတော့လဘတုတ်လေးထည့်လိုက်အဲအငူအငယ်ဆုံးလေးရလဲအဲမဘူးကိုကိုကဒါစားချင်လို့စားချင်လို့ဆိုတော့အဲ့နဲ့အေးအဲ့ဆိုတော့ဝယ်စားမယ်ဆိုဝယ်ပြီးတော့အဲ့ဒါအောက်မှာသွားပြီးထားခဲ့ရဒီနေ့တော့အဲ့ live လွှင့်တော့လေအိမ်ကနေစထွက်တရပါအမှန်က12နာရီထွက်မှာကွာအဲ့ဒါသူတို့ကဘာလဲ9နာရီတည်းကအကုန်လုံးထွက်ကြမယ်ပေါ့နော်ထွက်မယ်ဆိုစက်ရှင်မှာဟာထုတ်တယ်ပါချရတော့ချက်ချင်းကြတော့ကိုလဲလေအလားတော်ပြန်ရသေးတယ်ဟဲ့သွားမယ်ဆိုပြီးအဲ့နဲ့အမှတ်တရဖြောင်း live လွှင့်လိုက်မယ်ဆိုအဲ့ live ကပေါက်သွားအေးကနေကားမောင်းစားထွက်တယ်ရလေအဲကားတွေကဘာဖြစ်နေကြဖြစ်တယ်ဆိုပြီးတော့အဲ့လိုဟိုတယ်အောက်ကိုရောက်တော့အဲတသားချစ်ချင်းသူတို့ဟိုအကုန်လုံးအပြည့်စုံပေါ့နော်ဒီဟိုတယ်ဝန်ထမ်းတွေကအကုန်ကားပွဲပြည့်စုံဝင်ပြီးတော့မှကုကားပေါ်ပစ္စည်းတင်ပေးအဲအဲကြည့်ရလို့တော်များပါတယ်ပြီးတော့အဲအိမ်ကိုပြန်လာတော့အဲလမ်းမှာတောက်လျှောက်လေမျက်နှာကြီးပြောင်းမျိုးမောင်းတော့မှလေသူချစ်ချင်းဂီတာကြီးကိုထုတ်ပြီးတော့ကားပေါ်ကဂီတာကြီးကိုချင်းနေဆိုပြီးအိမ်ပြန်လာတောက်လန့်စရာကိစ္စမဟုတ်ပေါ့နော်ကို့မှာရှိသည်ဖြစ်သည်မရှိသည်ဖြစ်သည်အဲအိမ်များရှိနေခဲ့ရဆိုလို့ရှိရင်ဒါကအဲကိုဆိုင်လန့်ကယ်ရီယာဖြစ်သွားနိုင်လေနော်ကို့မှာတချို့ကျလက္ခဏာလုံးဝမပြအခုကြားတာပါလေအနှကောင်းအနဲ့မရဘူးအရသာမရတော့ဘူးနော်ဒါမျိုးဆိုရင်ဒါယောဂလက္ခဏာတွေတခုပေါ့တချို့ကျလေဟိုကို့ကူပေါ့နော်ဟိုကျမကြီး medical check up လုပ်မယ်ဆိုသွားစစ်လိုက်ရင်းနဲ့မှာအဲ covid ရှိရဆိုပြီးပေါ်သွားရတယ်သူလည်းရှိတယ်ကျမကြီးစစ်ဆေးချင်းဆိုပြီးတော့လေဒီမှတ်ချက်မှာလေအဲ့လိုမျိုးတွေပေါ်ရတယ်သူလည်းရှိရပေါ့နော်အဓိကပါလေသူတို့ဆိုမေးကြည့်လိုက်လို့ရှိရင်သူကလေနှကောင်းလိုက်နဲ့ရတယ်ဖြားပုံမှန်လို့ပဲဒါပေမဲ့ဒီယောဂါပေါ်ခဏကူတော့မရှိရအဲ့ဒါဆိုကိုလည်းမသိနိုင်ဘူးလေကိုတော့မှကြောက်နေဟဲ့ငါရောရှိနေတာမသိဘူးမစစ်ကြည့်လို့တာမတွေ့ရလေနော်စစ်ကြည့်လိုက်တွေ့မှာအဲ့တော့လူဝေးဖြစ်ကိုကိုတန်နေရရှိနေပြီဒါမှမဟုတ်ရှင်လည်းအဲ့လိုတန်နေရဟိုဖြစ်စရာကောင်းတဲ့သူတွေနဲ့ကိုကချီးတွေ့ထားရဆိုလို့ရှင်ဟိုတက်ဆိုင်ရာဒီကျမကြီးဌာနကြီးတွေတော့ပြီးတော့အကြောင်းကြားလိုက်ကွာရန်တင်းဝင်တဲ့ဝင်ရမယ်ဘာလို့လဲဆိုတော့ဟိုကိုကြောက်မလို့အများကြီးကူးဆက်သွားနိုင်တယ်လीနော်ဒါအဲ့ဒါကြောင့်မလို့ပေါ့ဒါတာဝန်သိရပြည်သူတယောက်အနေနဲ့ဒီလိုမျိုးဒီကွာရန်တင်းဝင်နေဆိုတာလုံးဝဖြစ်တဲ့အရာမျိုးပါလို့ခုနကပြောနေရအိမ်မှာတချင်းဆိုပြီးတော့သူတို့လည်းထကကနဲ့လို့မောင်းနေရလေပေါ်တာမရဘူးကိုလည်းအဲ့လိုပဲအရင်အဲ့လိုလေတငယ်ချင်းလိုဖြစ်နေရပါတော့အငယ်ဆုံးလေးဆိုတော့ဒါ10နှစ်ကျော်10နှစ်လောက်กว่าတယ်အငယ်ဆုံးလေးကတသားနဲ့ဆိုရင်9နှစ်กว่าတယ်ညီမနဲ့ဆို10နှစ်กว่าတသားနဲ့ကဟိုဘက်กว่าတယ်တစ်နှစ်နဲ့9လပဲกว่าလေတက်က
ချင်းစင်နောက်စင်မွေးတာဆိုတကယ်တငယ်ချင်းလူဖြစ်နေနောက်ပြီးတော့အငယ်ဆုံးလေးဆိုလို့ရှိရင်လည်းတငယ်ချင်းလူဖြစ်နေအကုန်လုံးအဲ့လိုမောင်နှမလေးရအောင်တော့အမကအခုစိတ်ငြူမှာဆိုတော့သူကလည်းအရင်ပြန်လာခြင်းတာဒါပဲပြန်လာလို့မရဘူးလေနော်လေရင်လည်းမရှိတော့ပြန်လာလို့မရတဲ့ခါကျတော့အမှန်ဆိုရင်သူကပြောတယ်ငါမနေခြင်းတော့ဘူးလေမြန်မာနိုင်ငံမှာပဲနေခြင်းတယ်ဒီလိုဖြစ်နေတဲ့အချိန်မှာပေါ့နော်အဲ့ဇူးစီးရဲ့နေခြင်းတာသူတယောက်ကတော့ကွဲနေတာပါအခုမောင်နှမ၃ယောက်ကတော့စုံသွားပြီကိုရဲအဲ့လိုတွေ့သွားရလေ forever young လေးတကယ်ဘယ်တော့မှဘယ်တော့မှမအိုးဘူး